ာသာရေးတတ်တတ်ထဲမှာကျွန်တော်တို့ရှိလို့ဘာမှမထူးခြားလာတော့ဘူး။ဒီနေ့ဘုရားရှင်မိတ္တဟာယဖွဲ့ခြင်းနဲ့ဘုရားဖြစ်တယ်။တင့်ကိုအလုပ်လုပ်မယ်။ဒီမှာကျွန်တော်ပြောပြမယ်။ဘုရားဆိုတာအသက်ရှင်တဲ့ဘုရား။ယေရှုခရစ်တော်ကတင်းတို့နဲ့ငါအတူရှိတယ်လို့ပြောတာကိုအုံနောက်နဲ့ပဲသိတယ်။ခံစားရပြီလား။ကျောင်းနားလည်အောင်ပြောမယ်။ရှင်ပြထမြောက်တယ်လို့ပြောတယ်ဖခင်။တင်းတို့နဲ့အတူရှိတယ်လို့ပြောတယ်ဖခင်။တင်းအုံနောက်နဲ့ပဲတည်နေတင်းတင်းသိရှုံးနေခရိယံဖြစ်ပြီးတော့။အဲ့ဒါဘာသာရေးခရိယံပဲ။ဖခင်เจ้าမှာနှစ်ပေါင်းများစွာလာထိုင်နေ။ငုတ်တုတ်တာလာထိုင်နေတဖက်သက်ကြီးပဲဖခင်ကိုကိုးကွယ်နေဖခင်အတန်ကိုကြားပြီးပြီလား။မကြားဘူးသင်ခင်ဗျဖခင်နဲ့မိသားမရှိသေးဘူး။ဆရာခဏလေးထွက်လာပေးပါ။ဒီမှာမြန်ဆုံးထွက်လာပေးပါဆရာ။ဆရာဟုတ်ပြီထွက်လာပါဆရာ။ကရင်အင်ကြီးဝတ်ထားတယ်ကရင်သာသနာပြုနေတယ်ဒါမဲ့ကချင်ဖြစ်တယ်ပြောချင်တာတို့မှလူမျိုးမရှိတော့ဘူးဖျားရှင်တော်ပဲအာမင်အာမင်ဆရာမဟုတ်ကြုံလို့ပြောလိုက်တာဆရာကြုံလို့ပြောတာအခုဆရာနဲ့ကျွန်တော်စကားပြောမယ်ဆရာနေကောင်းလားကောင်းတယ်ဆရာဘယ်ကလာလဲဆရာအုံဖန်ကလာတယ်ကြည့်ကျွန်တော်မေးတဲ့စကားကို तू ပြန်ပြီးတော့ဖြေနေတယ်ဘာလို့လဲဘာဖြစ်လို့လဲအာပေါက်ခဲ့ရဖြေပြန်မေကွယ်ကျွန်တော်ပြောတဲ့ကို तू ကြားလားဘာလို့ကြားလဲမကြားဘူးရှင်ဘာရှင်ပြောတာကျွန်တော်ပြောတဲ့ကို तू ကြားလားဘာဖြစ်လို့လဲအသက်ရှင်လို့နာရှိအေးဘော်ဒီတော်တော်လေးကိုကတိကတ္တနိုင်နေဖွဲ့တယ်နာရှိလို့လေအေဘောနာနာရှိတော့ညာလဲသိနေကြားပါမလားဟမ်မကြားဘူးโอเคနာရှိတော့ကြောင်းကြားတယ်ဟုတ်ပြီနာရှိတော့ညာလဲအသက်မရှင်ရင်ရှားရဘူးဒီနေ့တယောက်နဲ့တယောက်ကအသက်ရှိတော့ကြောင်းကြားတယ်ဆရာကိုကြည့်ရတာခန့်နေဗျာจีนัดตัวเลยจีนัดตัวเลยဟုတ်ပြီတယောက်နဲ့တယောက်မိတ္တဟာယဟုတ်ပြီเนาะအဲ့ဒီမိတ္တဟာယကိုဘုရားခင်ကလိုချင်တာဆရာ thank you ပါပဲဆရာပြန်ထိုင်လို့ရပါပြီအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ကိုရောက်ရှိလာတာအမတ်တမဲရောက်ရှိလာခြင်းမဟုတ်ပါဘူးဘုရားသခင်အလိုတော်ရှိခြင်းကြောင့်ရောက်ရှိလာခြင်းဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ရောက်ရှိလာခြင်းကိုအလကားတက်မဖြစ်စေဖို့ဘုရားသခင်ရဲ့မြတ်တာကိုမီးစမ်းတက်ဖို့လိုပါတယ်။မီးစမ်းကြည့်ပြီးပြီလား? Okay အခုဒီတချင်းလေးအပြင်ကျွန်တော်တို့အတူတကွာမီးစမ်းကြည့်ရအောင်နော်။အားရပါရပေါ့။ Okay အားလုံးလက်ခုပ်လေးလေးမတော်တဆရောက်လာတာဖောက်ပါဘယ်ခဲ့တင်ချင်ရဖို့ဘုရားသခင်အလိုရှိတာအဒီနေရကိုရောက်လာတာလဲမတမေတော့မဟုတ်ပါအသက်ရှင်တော့ဘုရားကိုတီးဖို့ပါနောက်တစ်ခါလောကကြီးကိုသင်ဟာမတော်တဆရောက်လာတာSonaro, alo!
Make it easy, I'll be the candle. She's a teenager, you'll let her lay, but we're all more bad. A passion, don't pay ya, but the more bad. ဖိတ်ခေါ်ပါတယ်